ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်6ရက်6လ62ခု2နိုင်ဟောကြားဆုံးမတော်မူအပ်သောတဏှာကိုပယ်ခြင်းသည်ဘုရား၏ဝါရဖြစ်ပုံတရားတော်ဘယ်လိုပြောကြလဲလို့ဆိုတော့ရည်ကြီးဆိုတဲ့တရားလေအကောက်ကျန်တဲ့တရားတစ်မျိုးပဲဆိုတော့မှတ်ထားရမယ်နော်ရည်ကြီးဆိုတဲ့အကောက်ကျန်တဲ့တရားတစ်မျိုးတရားဆိုတဲ့ရည်ကြီးကဆိုအဲ့လိုဒီသမထင်ဆောင်းရဲသူ့ရဲ့ရောက်ရဲ့နဲ့ရဲ့ဆိုပြီးကာလနှိစ္စတတ်တဲ့တရားပဲမရမဆိုတာလည်းဇရာကနေဆောင်းစုရိုက်နှက်ပြီးသားလို့မဆုံးနိုင်ရဲ့အချိန်မှာကောင်းကြအသက်သက်တဲ့တရားပဲလို့မှတ်နော်ဒါကြောင့်ဒီကောင်ကဘယ်လိုဒီကားလို့ဆိုရင်ငါတို့မိတ်ဆွေလို့ဗုဒ္ဓဘာသာပြောင်းပြန်တတ်ကြလေလို့မေးရမနဲ့ကြည့်တယ်ဘယ်သူမှမပြောင်းပြန်တတ်ဘူးဆိုတာကောင်းကောင်းပေါ်ကြဘုရားဒါကြောင့်ဇာတိဆိုတဲ့တရားကလည်းသမင်းတော်ကလေငွေရွေရွေကျိုးရွေရွေနဲ့တားရဲဆရာဝန်ကြီးနဲ့တားရဲနဲ့ဒီတန်းခွဲပြီးကြတာကတခုတည်းမေဝန်ကောင်းလို့ကြောက်ကြခြင်းခြင်းတွေကြားတဲ့မရောက်ရအောင်ပို့တာဟာဇာတိပိစာလို့မင်းကပြောခဲ့ရောက်တဲ့နေရာကျတော့ဒီဘာလို့ပါလဲမရောလို့တရားဓမ္မတွေကမေ့ထုတ်တဲ့ခါကျတော့ပြိလနာတော်ညာကြမဆက်အမြင်နှိစ်စ်ဇာတိကရင်းမိကြသမီးရဲ့ဆွဲထုတ်ကြတဲ့ကလေးရတဲ့ရောက်တဲ့ညာအကျဉ်းကောင်ဆိုတဲ့အမျိုးမျိုးမျိုးချင်းကျင်နေရကြတဲ့မှာအဲ့မရှိနဲ့ဟဲ့မရှိနဲ့ဟဲ့မပြောင်းနဲ့ဟဲ့ကိုယ်ကတော့ဆရာဒုက္ခမျိုးစုံအကုန်ခံရင်းနေနဲ့ရင်းနေတော့လည်းနဲ့ပေါ်ရောက်မှာပဲရေးတော့လည်းနဲ့ပေါ်ရောက်မှာပဲဓာတိဒုက္ခဆိုတာဓာတိတိဒုက္ခဒေသဆိုတဲ့အတိုင်းတ attva ကိုညှောကြံတော့အမြဲနှိမ့်စေနေတဲ့ရာဇိဆိုတဲ့တရားကြီးတရားဓမ္မကိုခဏလေးကြီးဆုံးရမှာပါပဲ။အဲကြောင့်ဘေဇာတိရကျင်ကြတယ်လို့ခင်ဗျားတရားဓမ္မကိုမေးမနဲ့ပြော။ဘေဇာတိမှမရကျင်မှနဲ့ဘာလို့ပြောတာမှလည်းမယုံနဲ့တော့သစ္စာပြောတာကိုယုံတော့။ဘာလို့ဇာတိကဘာသစ္စာလဲ။ဒီမသက်ကြမှာလားနော်။ဘာလို့ပါရတယ်ရဲ့မင်းမျိုးလာတယ်။ဇာတိဒီဒုက္ခဒုက္ခနဲ့ဟောထားရတဲ့ကော။အော်ဒီဒုက္ခဒုက္ခဒီဒုက္ခပေးလို့ညာဇာတိကပဲဆိုတော့ပတ်ထားရတာ။မှန်ပါပါ။ဒါကြောင့်လူ့ပြည်နတ်ပြည်ဒီမပြည်ဒီတိုင်းကပုဂ္ဂိုလ်ဟာဇာတိတောင်းနေကြပဲဆိုတာတော့သိကြ။မှန်ပါပါ။အဲကြောင့်တောင်းလို့မတောင်းတဲ့ဆိုတာဒကာရမတွေပဲစဉ်းစားပါ။တောင်းပါပါ။မတောင်းတဲ့သူဆိုတာပေါ်လာကြ။ဒါကြောင့်ဘယ်တော့မှမရောက်နဲ့လို့တရားဓမ္မတွေသတိပြုလိုက်။တောင်းရင်ဇာတိလည်းရရောက်ရပါလို့ဤလိုတောင်းအာဇာတိမရေကလည်းမင်းရချင်းလေးဖြစ်တော့ဆိုတဲ့နေရာတောင်းကြပါတောင်းလို့ချင်းမောင်နိုင်တာဘုဒ္ဓ။မှန်ပါ။ဒုက္ခသစ္စာမသိသေးတဲ့ပုဂ္ဂိုလ်သူကြောက်ကြ။ဘုပေါ်တောင်းနိုင်မယ်ဆိုတာမသေးကြဘူး။မှန်ပါ။ဟောဥပမာနားလည်ရနော်ဇာတိလူပြရပါလို့ဆိုတော့ဇာတိတန်းတာပဲဆိုတော့သိကြပါဘူးနားပြရပါလို့ဇာတိဘာလို့တက်ကြုံဆိုတော့ပြိလနာတော်ညာကြံဆက်မြင်သိစ်တက်ဘယ်ပုဂ္ဂိုလ်ရေးလို့သစ္စာပါဆိုတော့အတန်မိတ်တယ်ဆိုတော့မှတ်ထားတော့မှာအော်ဒါကမကောင်းတဲ့သူဆိုတဲ့အကြောင်းဒီနေ့တော့ခတ်တူရဲပြောပါနော်ကောင်းနေတာကရည်ကြီးဒီကားလို့ဆင်တရားဟောပြီးကြတယ်ရှင်မညာကဒီလိုပြောတဲ့ဆောင်းနေပြောရတာနေပြီးဆွဲထုတ်ပြီးကြလာအကျဉ်းတော်မကြတာဘုသိစ္စာကလည်းမလဲလို့ဒီနေ့သူသူမှတ်လိုက်တော့ဘယ်လိုမှတ်ကြမလဲအကျဉ်းတော်ကြဲတော့ရောက်ပါရဲ့ရောက်ကြနေတဲ့ဆင်ဒီနေ့ဆက်ရင်းရောပြီးကြလာဒီမဲ့ရောက်လည်းရင်းရောအတွက်မလည်းရင်းရောရဲ့နဲ့နေတော့ရင်းရောတာဘုရုသိစ္စာပါလိမ့်မုံမေးတော့မုံနေမနဲ့ဖြေပါသာသနာ့သိစ္စာရှင်းရ
ညံ့ရဲဆိုတာဒီကားလို့ဆိုရင်ဒကာဓမ္မတို့ဒီဥပဒေအတိုင်းပါပဲဒီကံကြီးဖြစ်ဖို့လိုက်တာမှန်ပါညံ့ရဲဆိုတာဘာပါလဲအဲ့ဒါအခုဒကာဓမ္မတွေကအခုဒါကြည့်လို့ကျဲမှနေကြကြလားဒကာလည်းကျဲမှနေကြကြလားလို့ဆိုတာလေကိုယ်ပိုင်ဉာဏ်နဲ့စဉ်းစားကြည့်တော့ပေါ်ပါလိမ့်မယ်ပေါ်ပါတယ်ပြောရအောင်ဒကာတိပါတယ်လို့ပြောရအောင်ဩဒကာဒုက္ခနဲ့ဆက်ဆက်ချက်ချင်းမှာဓမ္မဝင်တဲ့နံပါဒုက္ခဒုက္ခဆိုတော့သိပြီကြာသူရဲ့မျက်ပြီးကအရေးတွန်းအောင်ကြွားကြအောင်ဆန်းကြအောင်နည်းမပြောအောင်ဒါစရာဤကိစ္စပဲဆိုတော့သူဘယ်လိုများလောက်တော့ပါလိမ့်မယ်ဆိုတော့ပြိဏာထောကိုမမေ့နဲ့။မှန်ပါ။ဒကာဓမ္မတွေကောင်းမင်းပြိဏာထောညာတာမဖက်အမြဲဖြစ်တယ်။ရှင်းမလား။မှန်ပါ။ညာတာမဖက်အမြဲမဖြစ်တယ်ဆိုတော့ဘုံတော်နာမညာတော်နာမကံတော်နာမကိုယ်တော်ယူတော်မှအရေးတွန့်လိုက်အောင်ခါနာအောင်ဒကာဓမ္မတို့မလုပ်ဘူးလား။လုပ်ပါဘူး။ဘုရုပ္ပစ္စပါဒီဟာဒုက္ခဆိုတဲ့ရှင်းရတယ်။ဒါကြောင့်ဒေသရာလက်ကျွမ်းမှာပဲဒီကဓမ္မတွေရောက်နေကြ။ဒီပရိလက်ကျွမ်းရောက်။ဒီဟာလက်ကျွမ်းရောက်နေတော့ဟိုးတဲ့ဒီကလင်းကပြည့်ပြင်းကနဲ့နေညားတော့လေရင်းရုံကြီးကနောက်ဆုံးတည်းရှိသူ။ဘုရုတိတ်ကြပါ့။ဆရာကြီးကိစ္စနော်။သူဒီကားလို့ဆိုလို့ရှိရင်ဘယ်လိုလုပ်တတ်ပါလိမ့်မရောလို့ဘင်းကိုပေါ်ဖြေရမှာသူမှပြောမမေ့ပါနဲ့ဒါကသူတန်းထားတဲ့ပုဂ္ဂိုလ်ကိုလူကြီးရပါလိမ့်သူတန်းထားတဲ့ပုဂ္ဂိုလ်မှနှိမ့်ချက်မကြည့်ရပါလိမ့်သူတန်းကြည့်တဲ့ပုဂ္ဂိုလ်မှဇမာကြည့်ရပါလိမ့်သူတန်းကြည့်တဲ့ပုဂ္ဂိုလ်မှဒါကြောင့်ဒကာဓမ္မတွေကဒီနှိမ့်ဆက်ထားတဲ့ဓမ္မစက်တွေဖြင့်ခန္ဓာကိုယ်ထဲမှာဘောဇိဆံကြီးမြေမူတွေပြောက်တာပြီးသူ့လက်ချက်ပဲမဆုံးနိုင်ရဘူး။ဟောဒါဖြင့်လူတွေဖြစ်လာတာကဒေဝမင်းဖြစ်လာတာကကဲခတ်ပါ။လူတွေဖြစ်လာတာကဒေဝမင်းဖြစ်လာတာကကဲခတ်ပါ။အဲဒါကမားတို့ကလက်ကယူသမားပြောတဲ့ဉာဏ်နဲ့ဟောလူသားမြတ်ကိုဝန်တားရတယ်သမားတွေကဝန်တာရဟုတ်မသက်ပါဘူးသက်တာပါမသက်ပါဘူးလို့ဇာဝနှိမ့်ဖြစ်တယ်ဒါကြောင့်ဇာဝဒီကားလို့ဆိုလို့ရှိရင်လေပြိဏခေါ်ညာကံကနှိမ့်ဖြစ်တယ်ဆိုတာပေါ်တယ်ဩဝိဒ္ဓရမတွေဘုရင့်လက်ကျွမ်းနာရက်ကြီးရောက်နေပါလေသစ္စာဝင်လာတယ်ငါကဘုရားတို့ဒီကရဒီဘုရားကောင်းတယ်လို့မင်းကဟောပြီးဆွဲခဲ့ကြဓာတိယရောက်တဲ့နေရာမှာရောက်ဖို့မျက်ဖို့ဆောင်းဆောင်းကြည့်ရနှိမ့်ချက်ဖို့တာဝန်ငါတာဝန်ဆိုသည်ထားလိုက်ကြပြီဓာတိယတိတ်တိတ်ကြပြီးလို့ထိုးအပ်လိုက်တော့ဇာလည်းတွန်းမှာတရားဓမ္မတို့လူရင်းမတူသူချင်းမမြတ်ဖြစ်ရမှန်ပါဘုရားလည်းလူချင်းတူသေးလူရင်းမတူသူချင်းမမြတ်ဖြစ်ရတဲ့ဒုက္ခဘယ်လိုလုံးလိုက်တဲ့ဒုက္ခဆရာလေးလိုက်တဲ့ကိစ္စသိစက်ဆရာကောင်းပါလားကောင်းပါပါဥမ္မာဘေသတိရှိတဲ့ကောင်တော့မေးတော့ပါဘယ်နဲ့လဲသိစက်ဆရာဥမ္မာကောင်ကိုမြန်မာလိုပြန်တော့ညာတာမဖက်အမြဲနှိမ့်စိတ်ပါပါဘယ်လိုပါလိုက်ဘယ်ညာတာမဖက်အမြဲနှိမ့်စိတ်တယ်ဆိုတဲ့ဒုက္ခသစ္စာဆက်ဆက်ချက်မှာဒါပါလာတယ်ဆိုတော့ရှင်းသွားမြန်မာဒါကြောင့်ဘုရားကမကြောက်ရတဲ့ဘယ်သူတန်ခိုးရသီးတဲ့တရားမိုက်တဲ့တန်ခိုးရသီးတဲ့တရားကိုတတ်ဖို့ဖြတ်ဖို့ရတယ်ဘုရင့်စီအဲ့ရမှာတော့နေတဲ့ခါကြလို့ကျင်သရဝဆောင်းဆောင်းကြည့်အောင်ရိုက်နှက်ထားလို့သူစီငါးခုမှထားနိုင်တဲ့အချိန်ဒီတောင်းလို့ကိုးစားရရှိတဲ့အချိန်ဒီမျက်မှန်မဲ့ကိုးစားရရှိတဲ့အချိန်ဒီလက်ကရင်လေဝန်းကိုတိုင်ပြရတဲ့အချိန်ဒီသရတိကအချိန်ဒီသဘောကျရဲ့ကုတ္တအရင်ကမဟုတ်တော့ဘူးဆိုတော့ဆရာများတရားဓမ္မတွေသိကြကြဘယ်နဲ့ကြောင့်အရင်ကမဟုတ်ပါလေမတော်လို့ပြောလို့ရှိရင်ဇရာလက်ချက်ဗျာရှင်နရဘုရင့်လက်ချက်ပါဇရာလက်ချက်ဆိုတော့ရှင်ရမင်းသိကြကြတယ်ထောင်းတောင်းစီအောင်ရဲမှုနှမှုသိကြသိကြဆိုတော့ဇရာဓမ္မတွေမနေ့ကပြောခဲ့နော်ဒုက္ခကြည့်တော့သူကလည်းသူတော်ကောင်းတယ်လားပြုစင်ညာထိုးအပ်မှသင်ရတယ်
ောကောင်းပြတတ်တတ်ပြီးဒီကလာအမှန်ဆိုရတဲ့မရဏစီကိုဆိုအပ်လိုက်တော့မရဏဆိုတဲ့တရားကလေတရားဓမ္မတွေကြည့်ရတဲ့စိတ္တသနာတော်ပြီးတော့အန္တရဒါနမေစုမရဏကာလန္တရိယသမဏံပြီးတော့ဘေရတ္တမိတ်ဆွေပေါ်ဆိုပြီးဒီကလာတရားဓမ္မတွေသတိခဏကံရဲ့မြန်မာသတိခဏကဏ္ဍတွေပါတရားဓမ္မတွေသူ့အတွက်ကတစ်ခုမှသောင်းမပါပါဘူး။မှန်ပါပါ။ဒါဖြင့်တရားဓမ္မတွေအခုတရားဓမ္မတွေဒီအမှိတ်သေးသေးပါလား။မှန်ပါပါ။မရဏရှိကိုအမှိတ်သေးသေးအမှိတ်သေးသေးမှာခင်ဗျားတို့အရောင်းလေးနဲ့အဝဲလေးနဲ့အပြဲလေးနဲ့ဆိုးလေးနဲ့ဒီကလိမ့်ကံနဲ့ဘာလို့ကြာတာတော့မိုးတဲ့ခါကျတော့ဗျာမနေ့ကပြောခဲ့တယ်ပဲမစ္စမနေ့နောတတ်တယ်မယ်ဆိုတော့နောသနာခါရီလေးနဲ့ကောင်းပန်းနဲ့ပန်းပြီးဒီကာလပြက်လာကြတော့နားလေးဘဝကူးပေးရမယ်ဆိုတော့အသွားမျိုးလို့ဒကာဓမ္မတွေသူလုံနေတဲ့ခြင်းနဲ့ဘဝကူးကံကြီးရှင်ရှင်နေတဲ့ဒိဋ္ဌိမျိုးမပါဘူးဘဝလေးမပါဘူးအေးဒါကြဒေဂမိရမလုပ်ပါနဲ့ဆိုတဲ့စကားဟာမနေ့ကပြောခဲ့။သဘောကျရဲ့။ဟုတ်ပါဘူး။ဒေဂမိရမလုပ်ပါနဲ့။ဘယ်လိုမှားပါလဲ။ဒေဂမိရမလုပ်ကြပါနဲ့ဆိုတာ။ဒါကြောင့်မနေ့ကမှားလိုက်တယ်ဒကာဓမ္မတွေအိမ်များပြုံးလို့ချင်းချင်း။ဟေးစကားလည်းပြန်မှပြုံးတာဟာစကားကြီးဒုက္ခသစ္စာကိုနည်းနည်းမှပြန်မကြည့်တတ်တာနဲ့သစ္စာမမြင်တာနဲ့မောင်းနေပြုံးမိတာ။မှန်ပါဘူး။သဘောကျရဲ့ကျပါပါ။ဒါမျိုးကြီးကျောင်းဟာကျောင်းမှန်ပဲလားတဲ့မင်းငယ်ကျင်းတာလား။မင်းငယ်ကဝိညာဉ်ပဲကျင်းတာကတာပဲ။မင်းငယ်ကဝိညာဉ်ကျင်းတာကအော်ဒါကတရားဓမ္မကြီးအကောင်းပြုနေတာပါ။မှန်ပါဘူး။တဏှာကလည်းယူနော်မှန်ပါအဝိညာဉ်ကကန်းအဝိညာဉ်ကတဏှာကတော့ဟောတော့ပြန်အကောင်းကြီးပြုံးနေတာပဲဒီပြောင်းကိုဖောက်ကားပြီးပြုံးနေကြတာများကလေးသွန်နေရလို့ပြုံးနေကြတာဘယ်ပြုံးနေတာပါလဲဓမ္မတော့အကောင်းကြီးပြုံးအကောင်းစကားကစကားကိုခဏယူတော့ကတဏှာရဲ့ဆက်ထားတာနဲ့တဏှာလိုလိုက်ပြီးကြတာပြုံးကြရမ်းကြဝဲကြနေနေကြတာဒီကားလို့ဆိုလို့ရှိရင်ယူရပါဘုရားရှင်ကိုရုပ်နေဘာကြောင့်ခရင်းကြတဲ့ဓမ္မတွေကျုံးမိုက်ကြလို့ရှိရင်ဖြင့်ကိုယ့်ကိုယ်ကိုစဉ်းစားတော့မင်းသစ္စာမမြင်တာကအဝိဇ္ဇာကွာရှင်းရှင်းပြီးကြတာနေတာကသူ့ရဲ့ကာကယူခိုင်းနေယူတာကွာအကောင်းကလေးယူနေတယ်ဆိုတော့မောင်နိုင်ဘုရားသူသူပြန်လို့ကျုပ်ဖရမမြင်ဘူးကံနဲ့ကံကြံသဘောပါကြကံနဲ့ကံကြံတရားဓမ္မတွေနာကြရတာဖြစ်ကြံကြိကဖြစ်ကြံကြိဆိုတာသိကြပါလားအဲ့ဒါတော့ခင်ဗျားတို့သစ္စာမသိဆရာဘုန်းကြီးကပေါ်ပြီးကြတာဩငါတို့ကျင်းကျင်နဲ့မဟုတ်ဘူးခါဒီစကားလက်ကျင်းကလွတ်ကျင်းပေးရတာကြံကျင်ခံကျင်ပါလားဆိုတာကြောင်းပါလားမနမလည်းကျန်ဖို့အပ်တယ်မယ်ဆိုတော့ဘုရားတို့ရှိလို့ရသေးတယ်။အကုန်ဆရာဝန်ကလေးတို့သမင်းရတာကလေးရော။အကုန်ရင်သူ့ဇီဝကလာမှန်ကြည့်ချဇီဝကလာမရတော့ဘူးဆိုတာတခါလေအကုန်ဝမ်းပြော။မှန်ပါဘူး။မပြောတော့ဘူး။အဲ့ဒါဇေဝကဘုရားအပ်တယ်မယ်ဆိုတော့မတနာ။မရဏအပ်တယ်မယ်ဆိုတော့တခါလေသမင်းတွေလည်းမှန်ကြတယ်။အနာနာသေးတွေပါလေလှန့်ပြစ်ခြင်းနဲ့စိတ်တွေတခါလေပေါ်လာတယ်။ပေါ်လာဘူးလား။ဘယ်လိုကထိုးအပ်မလဲစိတ်ကူးတို့ဒီကပုဂ္ဂိုလ်တွေဒါတော့စိတ်ဆိုးကြပါလိမ့်တို့ဘုရားဘုရားကထိုးအပ်တယ်မယ်ဆိုတော့သမင်းတော်ကလည်းဒီခါတော့မြစ်စစ်တယ်ငယ်ဖြစ်ပြီးကြလားအတန်ကိုဖြစ်တယ်မယ်အသွားတွေကိုမလာရတာမလာဘူးလားဒီလိုများဖြစ်လိမ့်မယ်မဖြစ်ဘူးအမှန်ကဒီလိုပြောင်းစုတန်းထားဖို့မှဒီလိုဖြစ်လိမ့်မယ်မဖြစ်ဘူးလို့ဘယ်နဲ့ပြောကြတာဘုရားကဒီပြောင်းနေတာပြောကြမှာကျိုးကုန်ပြငကိုကြီးကဘုံကပြင်းထန်တာလို့ငကိုကောင်းကဘုံကတော့ပြင်းထန်တာလို့ဆိုတာခင်ဗျားတို့ဘုန်းကြီးပြောတာကပဲကြီးကလာကိုကန်းနံနဲ့ကိုကြီးကကပဲကြီးကလာဆိုတာလည်းအကျက်ခတ်ကြည့်ပါဘောကြဲ့လဲဆိုးပါလား
်သစ္စာမသိမှုဘယ်လောက်ကြောင့်ဆိုရလဲဆိုတော့ဓမ္မတွေပေါ်ကြ။အဲဒီကဘုရားမင်းကဒီနေရာမှာပဲစကားထားတယ်ကွာမင်းနဲ့ဇရလက်တွန်းပါလို့ဆိုရင်ချောင်းသူကတော့ထိုက်တန်တော့တော့ကျေကုန်ပြီကွာမရဏဆိုတဲ့ဒီကရောက်ကြလို့တော့မအပ်ခင်လေလမ်းကိုရှာပါမဟုတ်မအပ်ခင်လေပါတဲ့ဒါကြောင့်သူတရားနာတာဘာလို့ကြတာတော်သေးတယ်တော်သေးတယ်ခင်ဗျားတို့နော်တော်သေးတယ်တဲ့လမ်းကိုရှာမဲ့စိတ်ကြီးပေါ်ပေါက်လာလို့လံခဲ့ကြာမှာအလုပ်ပေးမဲ့ဆရာကြီးကိုခင်ဗျားတို့ကလာပေါ်ရတယ်အင်းဒီလိုကြီးပုံပြီးဒီလိုကြီးဒေတွန်းဝင်ရမယ်ဆိုလို့ချင်းမဟုတ်သေးပါဘူးဆိုတော့သစ္စာရဲ့အရေးကြီးခြင်းလားမှန်ပါမှန်ပါသစ္စာရဲ့ကိုမှမငှားငှားလေးဉာဏ်လာတယ်တရားနာသဘောကျတယ်သစ္စာရဲ့ကိုမှမငှားငှားနေရတယ်သဘောဉာဏ်တော့မတ်ဆက်ကြမှန်ပါတကယ်မြင်တော့လေတကယ်မြင်တော့မတ်ဆိုင်အခုဇေယနာကတော့ငုံငုံငောင်းငောင်းမြင်တာနဲ့ကံတို့ဇသမားလည်းလာတယ်ဇသမားကတရားမှာပဲဆိုပြီးဒီကလာငုံငုံငောင်းငောင်းမြင်တာနဲ့ဒီလိုကြီးဟိုဒီလိုကြီးဇေရင်ဝင်ရမယ်ဆိုလို့ရှင်မဟုတ်သေးပါလားဆိုပြီးဒီကလာဒကာရမတို့အခုဇေယနာကြတယ်နော်ဇေယကောင်းတော့နာကြတာလာလန်းချောင်လို့လာကြတာလားလာလာသတိချပါကခင်ဗျားတို့ငွေတရားနာနေကြတဲ့ရှင်ကတရားနာနေကြတာကတရားကောင်းကြီးသွားနာရလမ်းကြောင်နဲ့ဆိုရက်စိတ်ပါကုန်ပါမပါပါဘူးလမ်းကြောင်နဲ့ဆိုရက်စိတ်မပါရဲဆိုတာသစ္စာမသိတော့ဘူးမှန်ပါဘူးသစ္စာသိသေးရဲ့မသိပါဘူးဗရဏံပိဒုက္ခသစ္စာအတ္တမှာပဲမရှင်လေလမ်းကိုရှာမှာပဲဟိဆိုတဲ့ဒီတော့ဒီလိုပြန်ညာနဲ့လာတဲ့တရားနာတော်တော်ရှာရှာမရှာဘူးလားရှာအေးဒီတော့ဖြင့်ဘုန်းကြီးဓမ္မတွေဓမ္မကြီးရတဲ့ကောင်းပြီကြလားမှန်မှန်မြင်တဲ့ပုဂ္ဂိုလ်တွေဆွဲနေရလို့ဒီတကားဖြင့်လိုက်ကြံလိုက်ပါဆိုတာဝဲတိုက်တွန်းရဒါလည်းတော်ရင်ဒီမှာဆွဲရတာနော်အတ္တမိုက်ဆွဲခဲ့ဒီမင်းဒီမှာအတ္တမိုက်ဆွဲရတာလံကိုယ်လေးကွာမင်းမင်းစီကောင်းတာချင်းဒီဘောရတယ်ဒီမင်းလက်ကျင်းကမလွတ်ကျင်းပါဘူးကောမရဏမိဒုက္ခတက်ကြတာမင်းကိုပြိဏထားနေနေဆွဲမှာပဲဒါတော့လေမောင်တေလွတ်တော့ငါလံကိုယ်ဒီကရဒုက္ခတွေညောလို့ဖြစ်အောင်လို့ဆရာကြီးကတောင်းပြောနေတာမှန်ပါဘာပြောဒုက္ခတွေကညောလို့ဖြစ်အောင်ပါဒုက္ခတွေကိုထုတ်အောင်လို့ပြောနေပါတယ်ဆိုတော့ရည်မိကြအဲ့ဒါကြောင့်ဒီလိုကတော့ဉာဏ်တို့ဒီလမ်းကိုဆွာခြင်းဖြင့်ရောက်ဗလားမရောက်ဘူးလားဆိုတာတရားတော်အလုံးမှာသုံးပြချက်ချပါရောက်ပါဘူးသူတရားနာကြတာဘယ်ကျင်းမှာပါလိမ့်လမ်းကိုဆွာတဲ့အခါကျလို့ဖြင့်ဖြင့်အသေးလမ်းရှိရမသေးလမ်းရှိရမယ်မှန်ပါအသေးလမ်းရှိရင်အသေးလမ်းရှိတယ်ဆိုတာသင်္ချာပြီးခါလာနေတော့ဘုရားမတို့အောက်ဆောင်ကသူတွေကမရှိတော့ဆိုတော့နိဗ္ဗာန်ဆိုတာသူတွေကမရှိပါဘူးလေနော်နိဗ္ဗာန်သူတွေကမရှိဘူးဆိုတော့အဲဒီကိုဘုန်းကြီးကမဂ္ဂင်တရားတွေနဲ့ပို့လိုက်ပြီးဘုရားမတို့ကလည်းဉာဏ်ရှိတဲ့တွေနဲ့သွားလို့ဉာဏ်နဲ့လုံးနဲ့ကြည့်ပြီးသွားကြမှာဆိုလို့ရှိရင်ဖြင့်ဧကရဏဝံတုမေဃောဟိဒါကြောင့်ရမ်းနေရမယ်ကကြီးနိဗ္ဗာန်ကိုဆောင်သွားရတဲ့လမ်းဒီကားလို့ဆိုရခြင်းဧကနဲ့တစ်ခုတည်းနဲ့မပြေရောက်ရှိပဋိပဒံပါဠိတော်နော်ဘုရားဆိုရင်မစွန့်နဲ့တရားသဘောပါပါဒါကြောင့်လမ်းကိုဆွဲခြင်းရှားကြပါလို့နောက်ဖြင့်ဆိုရင်ဘုန်းကြီးကဒီတဲမှာဘုန်းကြီးကိုလည်းဘုန်းကြီးရဲ့ဆွန့်ချရအောင်ဒါကဓမ္မတွေကိုလည်းမက်ရှင်မှမရှာပါနဲ့နော်မက်ရှင်တပည့်ရွှေ့တာဒီကားလို့ဆိုလို့ရှိရင်ဖြင်းနဲ့ရှင်းရှင်းလေးပြောတော့တပ္ပရာဒိဋ္ဌိကရွှေ့ထိုင်တာမက်ရှင်တပည့်ရွှေ့တာတပ္ပရာဒိဋ္ဌိကမက်ရှင်ထိုင်တယ်တပည့်ထိုင်တယ်နံတော်တော်နဲ့မသေးသေးဘူးဆိုတော့တပ္ပရာဒိဋ္ဌိဝန်းနဲ့မှမပြုတ်တာနဲ့လည်းရွှေ့ရွှေ့နေကြမှန်ပါသဘောပါ့။ရည်ရွယ်တဲ့ပုဂ္ဂိုလ်များကားကြပါလား။သက္ကရာရည်ရှိနေလို့
ခေါင်းထဲမှာသတ္တရာဒိဋ္ဌိကမပြည့်သေးတော့တဲ့ပရိမတ်ကမရသေးတော့သူကအရှိခိုင်းနေတယ်ဆိုတာပေါ်ကြ။ဟုတ်ပါဘူး။ရှင်းလေးတော့ပြန်ဘုန်းကြီးကရှင်းပြီးပြောပါတယ်။မျက်စင်မရှိကြနဲ့ဟေး။မနစ်ပြုထားတဲ့အတိတ်ကံတွေကလည်းရှိ။ဘုရားအတိတ်ကံကအိယာရမနေရင်ပဲသက်ကွာမက္ခဏာတော့ဖြင့်ရုံမှန်တွေကိုအချက်မပေးတော့ဘူးဆိုလို့ချင်းအိယာကကိုမထမ်းကံကောင်းလို့သက်ရှင်နေကြဒီကံကတော်ပြီးမပေးတော့ဘူးကံကုန်ပြီဆိုတော့အဲ့တုန်းကအကောင်းတယ်နောက်မထမ်းနိုင်တဲ့အချိန်ကြီးမရောက်ဘူးထားမှန်ကံတော့သွားနိုင်လို့အချိန်ကိုကံကအခွင့်မပေးလိုက်ရင်တော့ဒါဖြင့်ဒီကောင်မှဆိုအချိန်ဆုံးမှုဟာသတ္တရာဒိဋ္ဌိကခင်ဗျားတို့အကြီးဆုံးညာသူပဲမှန်ပါဗျာသတ္တရာဒိဋ္ဌိကအကြီးဆုံးညာသူပဲဆိုတာသဘောကျမှန်ပါဗျာဒါကြောင့်သတ္တပရိမေညာဏရမလို့ဆောင်းပါဒိဋ္ဌိညေရောနိဗ္ဗာန်ံဆိုတာသတ္တပရိမေဆိုတာဒိဋ္ဌိညေရောနိဗ္ဗာန်ံဆိုတာဘုရုဆိုတာပါလေအဲသူပြုမှာသာရင်ယနေ့ကနေ့ကျန်လာညာဏလုံးမှာပဲဆိုတဲ့စိတ်ကတွက်လာမှန်ပါဒီမပြေသေးရင်ရွှေ့တယ်မှန်ပါသတ္တရာဒိဋ္ဌိမပြုတ်ရင်အဲ့တော့ပုဂ္ဂိုလ်ကိုလည်းစဉ်းစားလို့ရွှေ့ပြီးနေတဲ့ပုဂ္ဂိုလ်များငါကရွှေ့တာလားဒိဋ္ဌိကရွှေ့တာလားဆိုတာတခါတည်းပြောတဲ့ဒိဋ္ဌိကလည်းတဏှာနဲ့တွဲပြီးကြလားဦးကလေးကနေမကောင်းသေးလို့ဟုတ်လားအလေးကဆင်းကြောင်ဆက်နေသေးလို့ဆိုပြီးဆိုင်ညာနေတဲ့အခါကျတော့တဏှာရနေပြီးတဲ့ကန့်ွက်တဲ့အခါပါလို့မှန်ပါဘူးဒိဋ္ဌိကကန့်ွက်လိုက်တဏှာရကန့်ွက်လိုက်နော်မှန်ပါဘူးဒီလိုလေးဆိုတဲ့တဏှာကလည်းတခါတည်းကန့်ကွက်သုတိကာရထားလိုက်တော့မဂ္ဂင်တွေမှာတောင်မှဒီနေ့ခြင်းအင်းတွေလုံတုံးမရှိသေးတဲ့ဆိုတဲ့အသေးပဲမျိုးကဓမ္မတွေမသိကြဘူးလားသိပါဘူးပေါ်ကြဒါဖြင့်ဒီဓမ္မတွေနိုင်တဲ့အမြန်ဆုံးလုံမှပဲအသေးလွတ်မယ်ဆိုတာကိုပေါ်ကြပေါ်ပါဘူးဒါဖြင့်လမ်းကွဲကပေကြားမှရှိပါလိမ့်မယ်ဘုရားလို့ပြောတော့ဇရာကမရဏမအပ်ခင်ရာရီတဲ့ခွဲရမှန်ပါဗျာဇရာကမရဏရာရီတဲ့ခွဲရနော်အဲ့ဒီရာရီရမှာပဲခင်ဗျားတို့ဘုန်းကြီးမြင်တော့လားအဲ့လည်းမြင်လဲမကောင်းတော့အခုပြောရမှာတော့မှဇရာကထောင်းထူတာတော့တော်တော်ကြည်မှုမွားနေတဲ့ကျက်မှာနဲ့နေပဲကောင်းမှန်ပါဇရာကမှတော့ပြတ်ပြတ်ကြည့်သွားနေရဲ့ဘယ်လိုမှသွားရမလဲ။အမှန်နဲ့ပဲသွားရတာကိုတော့မှဒကာဓမ္မတွေကလည်းဖြည့်ခြင်းလေးတယ်ဆိုရင်တော့ဟာထွေးလေဒီသေဘောပေါ်မှာလည်းမှန်ပါဘူး။သိကြပြတောင်းပါလေ။မှန်ပါဘူး။သဘောပါကြ။မှန်ပါဘူး။အဲဒါဖြင့်ဒီဓကာဓမ္မတွေအေးစိတ်ဆက်နေဖြင့်တို့ဟာမတော်တော့ပါဘူး။အယူဆလုပ်နေတော့ပြန်လုံးဝမတော်တော့ပါဘူးဆိုတော့ယနေ့ဆုံးဖြတ်ချက်ချ။မှန်ပါဘူး။ပါလို့နေလို့မတော်ပါလေအယူကလုံနေလို့လုံးဝမတော်တော့ဘူးအယူလက်ဖြစ်ပြန်တန်းလိုက်ကြမ်းများဆိုတော့ဒီဟာတွေဖြစ်ပြီးကြတာသူဆရာဘုန်းကြီးကသစ္စာပြောနေတော့အင်းဇရာရနှိမ့်တဲ့နတ်ဒုက္ခသစ္စာသိပြီကွာမင်းအဟုတ်ရဲ့လို့အဟုတ်မထနိုင်တောင်းမွေးဆောက်ရတဲ့အခါကျတော့ရှင်ငါဒီအလွယ်ကန်းတော့သွားနိုင်တော့မှမဟုတ်တော့ပါဘူးမင်းသိပြီမင်းကြောင့်လည်းကောင်းကောင်းသိပြီကွာမင်းကလည်းဒီလိုကောင်းမဟုတ်မရဏဆိုတော့တောင်းပြသက်သာမရှိမင်းထိုးအပ်တယ်မယ်ဆိုတော့ငါသိတယ်ဆိုတော့မရဏဒုက္ခသစ္စာလည်းသူသိဇရာရိုက်ထားတာကဇာတိကအကြောင်းတရားဟောပြီးဒီကလာဆော့ငေါ်ပြီးခေါ်လာတာဟုတ်ပြီတော့မင်းတို့သုံးယောက်ကနောင်ငံဘယ်တော့မှမပေါင်းတော့ဘူးဆိုတော့ဉာဏ်ကိုဖြင့်ယနေ့ရောက်ပြီပါတောင်းကောင်းတယ်ပြီးပါရလားဇာတိကပါပါရာမရဏပါပါဘာဖြစ်လို့မကောင်းကောင်းလဲဆိုတော့တရားကဆန်းပြခေါ်တရားကရဲ့နဲ့တရားကသတ်ဆိုတော့ဘုရင့်မိတ်ဆွေလုကြပါဘုရင့်မမိတ်ဆွေလုကြရင်ရှိပြီဆိုတော့ဓမ္မတွေပေါ်ကြအဲ့ဒါကြောင့်နဲ့ဒကာဓမ္မတွေသူများကကြီးတော့ငယ်ပါသေးတယ်မင်းတို့ငယ်ပါသေးတယ်ဆိုတာဟာသစ္စာမသိတယ်ပြောတယ်မှန်ပါတဘောကြ။ကြားပါမယ်။မင်းတို့ကိုသင်္ကောငယ်ရင်းကြည့်ပါဘောကြီးမပညာဘောကွာ။အမလေးသိကြမသိရောပြောတော့ဟုတ်ထမရဲ့လိုက်ရတယ်ကျင်းတာငါးပါးမှောက်ပါလိမ့်။မှန်ပါဘူး။ဟုတ်ထမရဲ့လိုက်ရရင်မှန်ပါဘူး။
ရှင်းမလားတိုင်းဒါဖြင့်လမ်းခွဲဘယ်နည်းနဲ့ဘယ်နည်းကြားတဲ့မုံနိုင်ဘုရားနဲ့မရဏကြားသွားချက်ပါသူမတရားလမ်းကိုဒီကနေရှာရမယ်သဘောကျလားဘုရားနဲ့မရဏကြားမှလမ်းခွဲဆရာဘုန်းကြီးကြားတော့သဘောကျလားဘုရားနဲ့မရဏကြားမှလမ်းခွဲကိုကြားပါတော့မယ်ဆိုတော့ဒါနာရီကမသွားမဖြစ်တဲ့ကိစ္စကိုပြရဲပြရတယ်ရှိပါရဲ့ကောင်းတယ်မသွားလို့ရှိရင်ဖြင့်ငါကြိုရင်းရုပ်တွေကိုအချင်းချင်းကိုငါဒီရင်နဲ့တိုက်တဲ့ပုဂ္ဂိုလ်သူတယောက်ပဲဆိုတော့အမိုက်တွင်းနဲ့လာကြည့်ရတဲ့ပုဂ္ဂိုလ်ကိုလည်းညီပေးပါမှန်ပါပါအမိုက်တွင်းသိမ့်နေတယ်လေနော်ရှင်းရတောင်းလာရင်လမ်းပြမယ်လို့ပြောတွေ့ပါလားတွေ့ပါပါသွားမယ်လူတွေလည်းနှင်းနေတော့မှတော်မလားမြန်မြန်တော့မှတော်မလားမြန်မြန်သွားပါတော့မရိုက်ကြရလဲတော်နာနေပါအဲ့ဒီမိကျန်နေတဲ့မာခင်မြန်မြန်ကိုလမ်းခွဲရှာရမှာမှန်ပါဗျာဒါကတော့ကြားစီခြင်းလို့ပြောတာလားတဲ့တရားတော်ကအမှန်ဖြစ်နေတာလားတနည်းအားဖြင့်လာတဲ့သစ်ဖို့တရားမောင်းရင်ကြားလိုက်ပါမှန်ပါရန်ကုန်ရပြီပါဖြစ်တယ်နှလုံးရောကလည်းသိတယ်ခင်ဗျားတို့ကနှလုံးများရှိကြတယ်ပြပါဘူးအင်းဒီလိုမျိုးသဘောကျပါပါအဲ့တော့နှလုံးရှိနှလုံးရောကလည်းသိမယ်အဆုတ်ရှိရင်သိပါပါဩဒါရီဟာရောဂါကြောင့်ဆိုတဲ့တိုင်ဒိဋ္ဌာတွေဟာဖြင့်သိစရာလက်နေတယ်ဒီမင်းတွေပဲဆိုတော့ဒါကြောင့်ຢာရမှာဟောတဲ့အခါယူပေမာရောရရရရယူပေရေးပြားပြီးတော့နှလုံးကိုဆုပ်တယ်မာတော့သူသားရဲ့ပြားကြီးกว่าဒီလိုဟောတာမှန်ပါဟုတ်ကောမဟုတ်ဟုတ်ပါအဲ့ဒါကြီးကတော့ကိုယ်တိုင်ကသူသားရဲ့ပြားကြီးကပြည့်ပုံပြီးတကလာနေတော့ဒီထဲကဒါငါချင်းဆိုတဲ့ခန္ဓာငါးပါးကဂုတ်ပေါ်ဝဲပါရဲ့တန်းနဲ့တရားဓမ္မတွေကပြုံးကျင်မှုပဲနဲ့ပြုံးတော့ဘူးဩငါတို့မသိကြရရနေပြီလို့ပြုံးကြည့်တာပဲဟိသစ္စာမသိတဲ့ပုဂ္ဂိုလ်တွေနေမိတဲ့အတွက်မွေးမိတဲ့အတွက်ဘာဖြစ်ကြလဲပြုံးနေကြတယ်ဆိုတာကိုပေါ်ကြပါဘုရား gain ဒါဖြင့်တံခွဲပဲမပြလို့ဖြစ်မောင်းနေမတော်တော့တော်ရှင်းညာတံခွဲမပြတယ်ဘယ်ကမတော်တော့ဘူးဆိုတာမောင်းနေတော့သိကြလားသိကြပါဘူးမောင်းရှိတဲ့တံခွဲသိကြလားတော့ဘယ်နဲ့ပဲကြားပါလိမ့်မယ်ဘုရားကမရမကြားကွာဒါကြောင့်အရင်နဲ့ခံရင်းသွားရမှာနော်မှန်ပါအရင်နဲ့ခံရင်းသွားမှာတကယ်တော့လွတ်လွတ်လပ်လပ်ဖက်လာအကျက်သေးသေးသွားမှာလားအကျက်သေးသေးသွားရမှာဆိုတာအမှန်တော့သိတတ်ပါလေဒါကြောင့်ဘုရားကြီးတို့မပြော့နဲ့တော့နော်ပြောလို့တော်ပါတော်ပါဘုရားအတင်းကိုသွားပြီးလုံးမှာပဲဆိုတော့ဓမ္မတို့အတင်းသွားကြပါဆိုတော့ပြောရမှာနော်သွားတော့ကြပြီရှိခြင်းသွားလို့ဒကာဓမ္မတွေလေးရင်းနဲ့သွားလို့မော်တော်နဲ့သွားလို့ဟုတ်လားမလွတ်ပါဘူးမလွတ်ဘူးမော်တော်သွားလို့မော်တော်ပေါ်ရင်ပြေတဲ့ပုဂ္ဂိုလ်တွေရှိခြင်းသွားလို့ပြေတဲ့ပုဂ္ဂိုလ်တွေမလွတ်ဘူးတဲ့အဲ့တော့ဘာနဲ့သွားမှလွတ်မလုံးလို့ပြေတဲ့အခါညာနဲ့သွားမှလွတ်မယ်မှန်ပါပါရှင်းပြီကြဘာနဲ့သွားကြညာနဲ့သွားညာနဲ့ကောဘယ်လိုကြောမှာတော့လို့ပြောတဲ့ခါကြလို့ချင်းချင်းတဲ့ဒီကံကမလို့ချင်းတဲ့ညာနဲ့ကွာလို့ချင်းချင်းတဲ့ခန္ဓာကခန္ဓာထဲမှာရှိတဲ့ဇာတိခန္ဓာထဲမှာနှိမ့်ကတဲ့ဇာတ်ခန္ဓာဒီသင်္ဘောမှာပါတဲ့မရဏဟုတ်လားသူတို့သုံးခုကိုကြောက်ပြီးတဲ့ညာနဲ့ကွာရင်းနေတယ်သူတို့သုံးခုကြောက်ပြီးတဲ့ညာနဲ့သွားရမယ်ဆိုတော့သိကြပါလားအဲဒါကြောင့်သွားတယ်သွားတယ်ဆိုမှလည်းကြောက်เสียမရှိရင်အပြေမသွားဘူးကြောက်เสียရှိမှအဲဒါကြောင့်ခန္ဓာကြောက်သွားရမယ်ဘယ်လိုသွားကြအနာကြောက်ဓာတိကမဲ့အရင်တော့ကတော့သူတော်ကားမှတ်ပြီးဒီကရနားလို့ဆူတောင်းမိကွာအခုတော့ပြန်မဲမိကြတဲ့ဆန္ဒမတမာလည်းဆဲထိုးအပ်ဖို့မင်းခေါ်တာမှန်တာကောင်းကောင်းသိမသမားတဲ့ကြတာကလည်းရဲရဲကျက်ဖြစ်ခြင်းတို့ထောင်းထောင်းကြည့်လို့ထောင်းထောင်းကြည့်ပြီးရမလုံးနိုင်မကင်နိုင်တဲ့အချိန်မှာမင်းကမရဏစီအောင်မယ်ဆိုတော့မင်းတို့၃ယောက်ကိုချင်းညာကြောင့်ဆိုအမြဲနေကြတဲ့သစ္စာအမှန်တည်းဖြစ်သောကြောင့်ငါတို့ဖြင့်သစ္စာသိတဲ့ဉာဏ်နဲ့ပဲကြည့်ပါတော့မယ်ဆိုပြီးဉာဏ်ကိုတက်တက်လုပ်ကြလိုက်လို့ချင်းမောင်မြတ်ဖုတ်တော်
မှန်ပါဘုရားပတ်တယ်လို့ကိုရေးကြည့်မှန်ပါရှင်းလားရှင်းပါတိုင်းကြည့်ဒီလိုလိုက်ကြပါစို့တော့ဒီနေ့ဝတိလေးမောင်းနေပြန်ဆက်နော်မှန်ပါဒီနေ့ဝတိကဒေဝရာဆုံးမှန်ပါအနာရကတန်ရောက်ပါလိမ့်တယ်ဒေဝရာဆုံးမှာဘယ်လိုလာရင်ဆိုတော့ဘုရားသခင်ဂရမေကြီးရှင်မှာရန်နေဆက်ပါကတက္ကတန်ဆရာနေတိုင်းမှာရှင်ဘုရားကြီးတို့သစ္စာဘုံမကဘူးသွားပြီးကြတော့ဝါဆိုရှင်နေဖြစ်တော့ရဘုရားရှင်ဂရမေကြီးကသွားရတော့မသွားဘူးလို့ဆိုပါဦးပေါ်မင်းနောင်တော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာများတောင်းပန်ပြီးကြပါလားဆိုတော့မတောင်းပန်သေးပါဘူးကွာဆိုတော့ဘုရားရှင်တို့သွားတောင်းပန်ကြအောင်လေအမနာတပိသာမီသရတတ်တဲ့ပုဂ္ဂိုလ်ကျိုးအမနာလို့ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ကွာသူစီသွားရအောင်ကွာတကယ်ရနေလင်းဆယ်ပါမသွားကြဘူးလားဟုတ်ပါဘူးသွားတဲ့ခါကျတော့ရှင်သာရိပုတ္တရာလည်းတခုတည်းဆုံးရမှာရန်လုံးနဲ့နေရင်ကြားပြီးကြလားတွေ့လိုက်ပါလေတွေ့လိုက်တဲ့အခါကျတော့မင်းတို့ဘာလို့လာကြအောင်ဒီလိုလိုဘုရားသစ္စာဘုံမကားကဘွားဝါဆိုခြင်းပါတယ်ခင်ဗျာမင်းတို့ဘုရားရှိခိုးရောက်ခဲ့ပါလားရောက်ခဲ့ပါပြီဘုရားမင်းတို့နောင်တော်ကြီးကြားပြီးကြလားတောင်းပန်ကြအောင်ဆိုလို့လာခဲ့ရပါတယ်ဒီရင်ရှင်သာရိပုတ္တရာရင်းမိလို့ဘုရားဟောဩငါတရားတင်ပေးဖို့ပြောလိုက်တာပဲဆိုတော့ရှင်သာရိပုတ္တရာပြီးပြီးသားဖြစ်နေတော့မင်းတို့သွားတော့သွားတော့ပေါ့ကွာမသွားဘူးလို့မကန့်မပါဘူးတို့ရရင်ပြစ္ဆာဘုံကမှာအင်းပင်္ဂမင်းကြီးတွေရှိတယ်ကာရခဘုံသားတွေရှိတယ်စိတ်ကြသူပြောတွေရှိတယ်အဲဒီဉာဏ်ပညာရှိလူပညာရှိတွေကလည်းပုံနေတဲ့နေရာမှာမင်းတို့ကသူတို့ရှင်သာရိပုတ္တရာဆရာထံတက်ကတိုင်းမှာညှိုးလုံးဘူးမင်းတို့ကဒီရလာတယ်ဆိုရင်ဖြင့်မင်းတို့မေးကြလိမ့်မယ်မင်းတို့မေးလိမ့်မယ်တဲ့ရှင်သာရိပုတ္တရာတက်ကတိုင်းဆရာရှိကလာခဲ့တယ်ဒါလို့ရှင်ရှင်သာရိဝါဒသင်ပြောတဲ့ဆရာကြီးဝါရပြောစမ်းပါအောင်ဆိုမင်းတို့ဘာမှပြောရမှာမဟုတ်ဘူးပြောစမ်းတာပြောရလွယ်ကြည့်နေတော့ဘုရားဆွဆွဲရောက်ပါလိမ့်မယ်ဒါကြောင့်မင်းတို့ဒီကားလို့ရှင်နာသင်ပေးလိုက်ပါဒီလိုပြောကြဒါပြဘုရားဝါရနားလိုက်ရတော့မယ်မှန်ပါဘုရားဓမ္မကိုဘုရားဝါရကိုနားလဲဖို့ရအလွန်ရေးကြည့်ပါလေသမားတို့ဘုရားကရှိခိုးနေတယ်ဘုရားဝါဒနားမလည်ပါဘူးမှန်ပါဘုရားတို့ရှိခိုးနေတာကဥပါရေကဥပါဒဝတ္တကံကြောင့်ဒီကနေ့ရှိခိုးပါပြီရှိခိုးရတော့အကြောင်းကြောင့်ဖြစ်စေကျိုးကြောင့်ဖြစ်စေပဲလေးဘုမတော်ပါဘိနိဗ္ဗာန်တိုးရနေရပါလိမ့်ဆိုတော့သူရှိခိုးတာကလည်းရှိတယ်ခင်ဗျားတို့ဥဝါဒဝတိဗလားလို့နေတော့ဘယ်နဲ့ဖြစ်ပါ့မလဲဥဝါဒဘုမမတိသေးလို့ရှင်းခြင်းဘုရားဓမ္မတို့ကျေဖရဲရေဝါဒရှိတယ်မှာမတည်သေးလို့ရှင်ပူဇော်တာကဖြစ်ရဲ့လိုက်နာတဲ့သိစ္စာကိုခင်ဗျားတို့မှာရမှာမဟုတ်ဘူးမှန်ပါရှင်ရှင်ပူဇော်တာကဖြစ်ရဲ့လိုက်နာတဲ့သိစ္စာမှန်ပါအဲ့ဒါခွဲပြီးတော့မှဒကာဓမ္မတို့ခင်ဗျားတို့ဘုရားကိုပူဇော်တာတော့အမှန်တန်ပူဇော်ကြပါလေလိုက်နာတာကတော့မရှိသေးဘူးမှန်ပါပူဇော်တာကတော့ဒီရွှေနဲ့ပူဇော်ရမလားငွေနဲ့ပူဇော်ပန်းနဲ့ပူဇော်ရင်နဲ့ပူဇော်ရမလားဆိုတော့ပူဇော်တာတော့ပြန်ဘုရားရဲ့အမဒါမပဲမြင်ရပါဘူးလိုက်နာတာမမြင်ရသေးဘူးဒါဖြစ်လို့မလိုက်နာပါလိမ့်မယ်တော့ဝါရမသိဘူးဒါကဘုရားဝါရမသိသေးသေးသာသာပြောလို့ပူဇော်တာပူဇော်တော့မလိုက်နာတတ်ပါဘူးမှန်ပါနားလည်ကြသမားတို့ကဘာလုပ်ကြတယ်မင်းပူဇော်တယ်မှန်ပါဟုတ်လားရှင်ကြီးနဲ့ပူဇော်ရရင်နဲ့ပူဇော်ရပန်းနဲ့ပူဇော်ရဆုံးနဲ့လိုင်းပါရောလိုင်းပါဖို့တရားရပါဗလားလို့မေးတဲ့အခါကျတော့ရပါတယ်ဘုရားကြီးရဲ့တို့သူကဒါနကြီးဆိုလို့ပြုပါတယ်ဘုရားဟာဒါလည်းမလည်းမကြိုက်သေးဘူးကွာတပည့်ကြရပါဘုရားဒါနကြီးလို့ရှင်ကနတ်ခံတယ်ရလို့ရှင်ကမင်းတို့သုံးရက်ဆက်ရအောင်ပါပဲမှန်ပါသဘောကျ။သီလလည်းဘုရားဘုရားပြောထားတယ်သီလလည်းဘုရားတွေဆောက်တည်ကြတယ်ဗျာ။ဆောက်တည်ပေမဲ့လည်းမင်းတို့ဒီကားလို့ဆိုရင်ချင်းတဏှာနဲ့ဆောက်တည်ပြီးကြတာဟိုဘုံဒီဘုံတို့ကျွန်တော်ဆောက်တည်နေပြန်လို့ရှိရင်သူ့ဝါရမခိုက်ဘူး။မှန်ပါဘူး။တိုက်ပါ။အဲ့ဒါကြောင့်မင်းတို့ကွာတာသိစမရှိဘူးကွာ။ဟိုကလူပညာရှိယန္တင်ညာရှိဒုံနာတွေရောရှင်မြန်တွေရောယဟန်တွေရောရှိတယ်။အဲ့ဒါတွေကမင်းတို့ဘုရားရှိခိုးလာတယ်ဆိုဘုရားဝါဒပြောစမ်းပါဆိုလို့ရှိရင်မင်းတို့တလုံးမှပြောရမှာမဟုတ်ဘူးရှင်းနေပါဒါပြန်မင်းတို့ဖတ်ကြဘုရားဝါဒငါပြောလိုက်သဘောကျရတာဘုရားဓမ္မတော်ကနားထောင်အောင်ပါပါလိမ့်ဘုရားဝါဒဆိုတာက
ဒကာဓမ္မကိုအစ်စ်ကိုရှားလိုက်တဲ့ခါကျလို့ရှင်သူကိုယ်တိုင်ပြောသူကိုယ်တိုင်လက်သူ့ကြီးကြီးကိုယ်တိုင်တွဲပြီးဒီကလာပြောခိုင်းတဲ့ခါကစံတော့ရကဝိနည်းခါကြီးခေါ်အောင်သောတတ်အောက်တော့မှရှင်လက်ဘုရားမာရိတ်ဆရာဖေရစံတော့ရကဝိနည်းခါကြီးစံတော့ရကိုပယ်ခြင်းသတ္တမြတ်စွာဘုရားသည်ဥစ္စတိဟောတော်မူ။ဒါဘုရားကြီးဟောတာ။မှန်ပါဘူး။သံတရာကပဲလို့ပဲ။ဒါကဓမ္မတော်။ဘုရားကြီးဟောတာကဘယ်ပေါ်မှာ။ဘုရားကြီးဟောတာကသနာပေါ်ဖို့ဟောတာ၊သူ့ဟောတာ။ဒေမီယာဘုရားကြီးဟောတာကနာရိတ်ဆရာဘုရားကြီးကလည်းပြန်ဘာဝါဒရှိကုန်လို့မေးလို့ရှိရင်ဖြင့်နဲ့သံဃာရာကဆိုတော့တသာကိုပယ်ဖို့ရအလုတ်ဟာသူ့ဝါရအစ်စ်ပါရင်းမြူလားဘုရားမူပါတယ်သနာပင်သနာပယ်ဖို့ရဒီတော့ဘုရားကြီးဝါရဒီကဓမ္မတွေသနာပယ်ဖို့ရဒါနဲ့မင်းတို့ဘုရားကြီးဝါရဘဝါရတော့ဆိုလို့ရှိရင်အာဂမင်းနဲ့ဖလာဆစ်ဆစ်လို့ဖလာလို့မင်းတို့မေ့ချင်မေ့ကြတယ်နော်ဟုတ်ပါဘူးတဲ့ဒဂရမတို့သံဃာရာကကိုပယ်တဲ့ဝါရဘုရားကြီးဝါရပါရှင်းကြသံဃာရာကကိုပယ်တဲ့ဝါရဘုရားသံဃာပါနော်သံဃာကလည်းနိဗ္ဗာန်လိုချင်တဲ့သံဃာကိုမဆိုးလိုပါဘူးရှင်းကြအဲဘုရားကြီးဝါရဘာဝါရပါလဲသံဃာပယ်တဲ့ဝါရဘုရားကြီးဝါရလို့မင်းတို့ဖြေပြအောင်ဖြေပါယန်းနေမှားနေဒါကြလေငါနဲ့ကဘူးဖြေရတော့မှန်တော့မှန်ပြီတဲ့ဘလောက်နဲ့လူပညာရှိရံပညာရှိကိုကပစ္စဘုံမကမှရှိတဲ့ပုဂ္ဂိုလ်တွေကျင့်နဲ့မှမဟုတ်သေးဘူးကွာဒါကြောင့်မင်းတို့ဆက်ပြီးဒီကရာရှင်ဗျာဘယ်ပေါ်၌ရှိတဲ့သံဃာရာကဘယ်ရမှာတုန်းဆိုတော့မေးဥ်မှာလေမေးဘူးမေးပါဘူးဘယ်ပေါ်၌ရှိတဲ့ကနာဘယ်ရမှာတုန်းဆိုတော့လူပညာရှိရံပညာရှိတဲ့တွေကဆက်ပြီးမေးရမှာဝတ္တရားရှိကွာအဲ့ဒါမင်းနဲ့မေးတဲ့အခါကျတော့မင်းကလည်းမဖြေတာမပြည့်ကြဆိုလို့ရှိရင်ဘုရားတရားလဲလို့ပြောလို့ရှိရင်ဘုရားဆက်ဆဲတဲ့ဒီကမင်းနဲ့ရောက်မယ်။ဒါကြောင့်မင်းနဲ့နာကျင်ပြုလို့ပါလေ။ခန္ဓာငါးပါးပေါ်၌ရှင်တွေ့တဲ့သံတရာကကိုပယ်တဲ့ဝါဒဘုရားဝါဒလို့မင်းတို့ပြောပြအောင်ပြောပါ။မှန်ပါဘူး။ပေါ်လား။ခန္ဓာငါးပါးပေါ်မှာရှင်တွေ့တဲ့ကနာကိုပယ်တဲ့ဝါဒဝိဝါဒ။ဒါဖြင့်ပထမတင်နာမကခန္ဓာရာကပယ်ဖို့အကျံ့နော်ဘယ်ပေါ်မှာပယ်ရပါလဲဆိုခန္ဓာ၅ပါးနော်ခန္ဓာ၅ပါးဘာသစ္စာလဲဟောတမေတိကပြင်စုပါတော့နေခန္ဓာပြီးဒုက္ခသစ္စာလို့ဟောထားတော့ဒုက္ခကိုပယ်ဖို့ရဟောတာပဲဒုက္ခခင်းနေကြတယ်ဒကာရမတို့နော်ဒုက္ခမခင်းအောင်ဟောတဲ့ဝါဒဒီကားလို့ရှင်ပြင်းကျင့်တဲ့ဝါရဒီကားလို့ရှင်ဘယ်ရောက်ဝါရမှန်ပါပေါ်ကြခိုင်းဒါဖြင့်ဥစ္စာဘယ်နှချက်ပြေသွားတော့မှမင်းနှချက်နော်ဒကာဓမ္မတို့ဘယ်နှချက်ပါလဲဒီခန္ဓာငါးပါးအပေါ်၌ရှင်တဲ့သနာစန္ဒပယ်ဖို့ရဝါရဘုရုဝါရဟုတ်ဩဘုရားရှင်ဂရုဏာကြီးကခန္ဓာငါးပါးကိုမကဲလျော်ဘဝရသူ့ဝါရပဲတရားဓမ္မတွေနော်ရှင်းမလားဒါပြန်ခန္ဓာစုတောင်းတဲ့ပုဂ္ဂိုလ်တွေကြောက်မှာရှင်းဘယ်ရောက်ရှိသွားတောင်းတာသူ့ဝါရနဲ့ kait နေမ kait နေမ kait နေဆိုတာသိကြကြတရားဓမ္မတွေခင်ဗျားတို့ဘယ်ရောက်ရှိသွားပြီသူ့ဝါရသူမကြိုက်တဲ့ဝါရကြီးဆိုတော့သူ့မချမ်းမှန်းနေရှင်းပြီသူမကြိုက်တဲ့ဝါရခမရတဲ့တရားစွာသူမကြိုက်တဲ့ဝါရပြန်လို့ရှင်ရှင်နဲ့ခမရတဲ့ဒီကားလို့ဆိုလို့ရှင်သူ့ရှေ့မှာမိုက်သွင်းတတ်တာသွားပြတာနဲ့တဲချီမှန်ပါဘူးမတွေ့ဘူးမှန်ပါဘူးသဘောပါကြခိုင်းတာချင်းဒကာဓမ္မတို့ခန္ဓာငါးပါးကိုခင်တွေ့တဲ့တဏှာချမ်းသာပယ်တဲ့ဝါရဟာပါလေဒါချင်းလူချင်းချင်းငါချင်းချင်းမြမချင်းချင်းခံစားရသို့သွားပြီးကြလားပန်းလေးတစ်ခွက်နဲ့ဖြစ်ဖြစ်ရေလေးတစ်ခွက်နဲ့ဖြစ်ဖြစ်ဒကာဓမ္မတွေကသွားလုံနေမှာဆိုလို့ရှိရင်ဖြင့်ဩငါမကြိုက်တဲ့ဝါရငါရှိလာပြီးကြလားပေးပါတောင်းနေတယ်အဲ့ဒါကြည့်ရအောင်
မောင်ကျဲ့တဲ့ဝါရတယ်ငါ့ရှိသေးတာတောင်းတယ်ဆိုတော့ဘုရားကပြေးရှင်နဲ့စိတ်ကျင်းတာမလားတဲ့ညဉ့်ညံ့တော်မူမလားဆိုတာကဲညဉ့်ညံ့ပါပါအားလုံးကဓမ္မရဉ္ဇနာကြီးကြီးနဲ့ဆောင်မှာ။ဩဘုရားညွန်ညွန်ပေးလိုက်မယ်ဆိုတော့ဥစ္စာနော်။ဆေဓမာဆိုတော့ကြီးကိုခင်ဗျားတို့ကသိသိပြပါလို့သွားတောင်းတော့ဩဆေဓမာဆိုတော့ဇူးကြကန္နာလုံလို့သုခညာမနေချရတယ်။သာသရိယတ္တာကိုဗျာ။ဆေဓမာကိုဘုရားကနော်။ပြီးတဲ့ကောင်ကြီးဆိုတော့သောင်းပါးကြီးကညဉ့်ညံမှာဟောထား။ပြီးတဲ့ကလည်းသူ့ကိုယ်သူနာမယူထားတယ်ဆေဓမာကြီး။အဲ့ဒီဆေဓမာကြီးကမသေးတဲ့နေရာဌာနဆိုတော့ပို့ကျင်လို့မသေးတာသူသေးခြင်းမှန်ပါခင်ဗျားတို့ကသွားတောင်းတာကသိရပါဘူးဩတရားဓမ္မတွေသေးခြင်းတွေရှိရဲ့ရှိပါဘူးဘယ်တခင်ကိုရမကြီးကပြုံးမှုတယ်ဆိုတာလေနေရာတိုင်းမှာဌာနကနာပြုံးမှုတယ်လေဆိုတာသိတယ်အဲကပြုံးတာပြုံးနေတော့ပြုံးရတာလားတဲ့တရားဓမ္မတွေခင်ဗျားတို့တဏှာနဲ့ပြုံးတာတဏှာသူကသေးမှကြီးမသေးသေးသေးကျင်နဲ့ခင်ဗျားတို့ကလူချင်းညီနက်ချင်းဖြစ်ပြီးသေးသေးသွားတော့တော်ပါဘာလဲလွန်မိချင်းနဲ့ဘုရားသာမသေးသေးသေးတဲ့ဆရာကြီးမသေးသေးသေးတဲ့ဆရာကြီးကိုခင်ဗျားတို့ကပါသွားတော့ဒီမှာပြေးပါမလားဆိုပြီးသူတော်ကိုဆမ်းမိဆွဲတဲ့ရှင်များသွားတော့အတော်ရုပ်ဆိုးတယ်နော်မှန်ပါပါမဆိုးဘူးလားဆိုးပါပါပေါ်ကြအဲ့တော့ဒီယောဂမှာမယုံနဲ့ဘုရားဝါဒဒါအဖြစ်ဒေဝရသုံးပါသေးချာချာပဲအနာဝရတန်ပါလိုဒေဝရသုံးပါသူဝါဒအဖြစ်ပါပဲကွာရှင်းရပါဘုရားတွေကပေါ်ကြဒီလိုတွေကပြင်ပြီးလားဘုရားသုံးပါကြာကြံရအောင်ကောင်းပါအောင်လားဘုရားကြီးကောင်းပါအောင်ပြင်ရတော့နော်ပြင်ခြင်းရဘူးဘာလို့ပြင်မှာလဲသဘောကျလားကျေးအဲ့ဒါနဲ့ဒါကဘုရားဓမ္မလေခင်ဗျားတို့သေမားရှိသေးသေးတောင်းတာတော့ဖြင့်လုံးဝမတော်ဘူးဆိုတဲ့ဥစ္စာဖြင့်ပေါ်ပါရော။မောင်နှင်ပေါ်ပေါ်ပါဘုရားကြီးကသတ္ထာတွေကမဟုတ်ပါဘူးပေါ့။နော်။ဒီလိုကားဒီအကံသတ္ထာကဒေတံဒီဥဒနာဆိုတဲ့ဒီကကတော့ငါသေမားရှိလို့ငါအံသေးတာသေးတယ်ပေါ့။သေသေးမသေးဘူး။သူရက်ကလေးအံထုတ်တဲ့သေးတော့ငါသေးပေရတဲ့သေးတော့ပေးပါဘုရားဝမနာတော့ညာအင်္ဂုတ္တမှာလာကြတာကအံဟိပေးတယ်အပိမ့်နေရှိဒိဋ္ဌိပင်နေသနာပင်နေပေးသေးတဲ့ဝမနာရှိသုတမတ္တတွေရှိနေလို့သူအံဟိပေးတယ်ရိမ့်မိကြလားသဘောပါကြအဲ့ဒါကြောင့်ဘုန်းကြီးကဓမ္မတွေရင်းချာတွေဖြည့်နေတော့ဟောတရားသမဏေပြောလို့မတော်ဘူးတကယ်ကျက်မှန်ကိုတကယ်ပြောမှတော်တော့မယ်ဆိုပြီးကြလာသူပြောနေတာပါပါရင်းမိလားခိုင်းတာဖြင့်ဘုန်းကြီးဘုရားကအံရေးပြည့်တယ်ခမရုပ်ကဒီရှိကိုမျိုးချင်းတယ်ဒီရှိမျိုးလို့ချင်းသိမယ်မှန်ပါဘုရားတဏမာနတွေဆိုတော့မျိုးလိုက်မယ်ဖြင့်ဖြင့်သိပါဘူးဘာပြင်ကြကိုသေးလို့ဆုံးပါဘုရားအဲ့ဒါဘုရားကဒီဟာတွေဘာရှိပြည့်လိမ့်ရှိအံရေးပြည့်အံရေးပြည့်ကဒီခမရုပ်ကတော့မသိလို့မျိုးသားလို့အံရေးပြည့်ရတယ်ဆက်မဒီရှိဖြတ်ပေးပါအောင်ဆိုပြီးရေတွေပန်းနေတဲ့ဘောတောင်းစိတ်ကတက်ပါဘူးကိုရွက်ကံနဲ့ကောမတူဘူးလားမတူပါဘူးဘုရားအံရေးပဲဒီလိုကသေးသေးကြားနေကိုတော့ရှင်တော့လောကကြီးကရံဖြစ်တဲ့သွားပါပဲမှန်ပါလောကကြီးကနော်ရှင်းနေတော့ရှင်းပါအဲ့ဒါကြည့်ကြည့်စဉ်းစားပြီးတော့ဆရာသမားတကယ်ပြောနေတာပါလားတကယ်ပါဠိတော်ကြီးကိုင်းပြီးတဲ့ကာလတကယ်ဘုရားဝါဒတကယ်ပြောနေတာပါလားဆိုတော့ပေါ်လာပါပေါ်သေးဘူးလားဒါပေအမှန်တန်ပြည့်စုံကြမှာတဲ့ဘုန်းကြီးကနော်အဲ့ဒါနဲ့ခန္ဓာငါးပါးပေါ်မှာရှင်တဲ့သံတရာကကိုပယ်တဲ့ဝါဒဘုရုဝါဒရောခိုင်းသွားတဲ့ခုငါပု္ပ္ပံတစ်ခုမင်းတို့ကိုသင်လို့ပြီတဲ့ဒုစရလို့ဟိုမှာလူပညာရှိသစ္စာဘုရားမှာရှိတဲ့လူပညာရှိယံပညာရှိတွေကဒါလောက်နဲ့ရှင်းတတ်မှာမဟုတ်ဘူးတဲ့မင်းတို့ချက်မဲမဲတယ်ဟောနိုင်မှန်ပါဘုရားချက်မဲမှာပဲမင်းကြားတော့ဒါရင်ရှင်ကြားတော့ဟိုတဲ့ဟိုကလူကြီးကမေးတယ်ပဲထားပါတယ်ရှင်ကြားဒီခန္ဓာငါးပါးပေါ်မှာသံတရာကတဏှာကိုပယ်လိုက်တဲ့အခါကျတော့မကျေရင်ဘယ်ကြည့်တဲ့လို့မပယ်တာတော့ပယ်ရတယ်သဘောကျမပယ်လို့ရှိရင်ဘယ်လိုအဖြစ်ရှိလို့မေးရမယ်တဲ့မင်းတို့ခန္ဓာငါးပါးပေါ်နေ
တဏှာဝင်မပေါ်လို့ရှိရင်ဘယ်လိုပြည့်စုံကြုံဆိုတာမေးမယ်ရှင်းပြီလို့ဆက်မယ်ကွာမှန်ပါသဘောကျလားမေးတယ်မလားမေးတယ်ပါဘုရားလည်းမေးတယ်မလားမေးတယ်ပါနောက်ကဘာဓမ္မလဲမေးတယ်အေးမေးတယ်ဆိုတာပေါ်ကျဘွာလို့ခန္ဓာ၅ပါးပေါ်၌ရှိတဲ့သံတရာကကိုမပေါ်လို့ရှိရင်ဘွာတဲ့ခန္ဓာ၅ပါးကိုတဏှာတဘောသံတဘောနဲ့ရှင်းမနေဘူးခင်းလိုက်ခါကျတော့ခန္ဓာကဖောက်ပြန်နေတယ်။ရုပ်ကလည်းပြစ်စီလိုက်ဖောက်ပြန်နေမလားဘူးလား။မှန်ပါဘူး။ဝေဒနာတွေကရော။ဖောက်ပြန်နေပြီလေရတဲ့ခါကျတော့မင်းတို့မှာတော့သောကပရိဒီဝဒုက္ခသုံးလားကလိုက်နေ။ဒီပြစ်တည်မြင်လို့သူ့ဘောမှာငဘောမခင်နဲ့ပယ်ထားလို့ငါဟောတယ်။ရိပ်နေလား။သူ့ကိုခင်ကြတဲ့ခန္ဓာရကနဲ့နေမယ်ခင်သူကမဖောက်ပြန်နိုင်ကြရတာဖောက်ပြန်ပြစ်စီမဲ့ကြရတာ။ဝိပရိနာမလက္ခဏာဒုက္ခသစ္စာဘို့သူကထောက်ပြန်ပြစီမဲ့တရားရှင်းတော့ထောက်ပြန်တဲ့အခါကျတော့ဓမ္မတွေကဒီလိုဖြစ်နေမှာမဖြစ်ဘူးဆိုပြီးယင်သူကြံ့ခုံတွေကလာတော့မှာမှန်ပါမလားဘူးလားလာတဲ့အခါကျလို့ရှင်းနေဓမ္မတွေခုနကသင်ထားတဲ့တဏှာဥပါဒံကသဘောကျလားဇာတိသရမရဏသောကပရိဒီဝဆိုတဲ့ပရိစ္ဆေသမုပ္ပါဒီဒုက္ခခန္ဓာကလာမလားလာအဲဒီပရိစ္ဆေသမုပ္ပါဒီတန်းကြည့်လိုက်တော့မှာဩဒီကနေ့ငါဘာကိုခဲနေလို့ရှိရင်သောကပရိဒီဝဒုက္ခသောမနာသာရီအကုန်လာတော့မှာကိုဘုရားရှင်ဒုရဏကြီးသနာတော်မူတဲ့ကြောင့်ငါဝါရခန္ဓာမခင်တဲ့ဝါရကွာရင်းပြီဘုရားရဲ့ဝါရခန္ဓာမခင်တဲ့ဝါရဒါကြောင့်ဒီတရားတော်မှာဘုန်းကြီးကလုပ်ပေးရှင်းစမ်းပါခန္ဓာတို့ခန္ဓာကြီးစိုက်ကြည့်ကြလားခေါင်းကစားကြည့်ကြလားခြေကကြောင့်ဆောက်ပြီးရှင်းစမ်းပါသူပါရီပြောမလဲလို့ဆိုတော့ရှင်းစမ်းပါသူကဖောက်ပြန်ပြစ်စည်းတာကြီးပြောတယ်ပါရင်းနဲ့ပြောပပ္ပာအာဒီလိုသိကြတဲ့ပုဂ္ဂိုလ်ဒုတိယကျတော့ပြမှုပြမှုများတာရှိပါလားဟောကြံရတဲ့သိကြရတာရှိပါလားဆိုတော့ဥစ္စာသိပြီကြတာထားတဲ့ခါကျတော့သူ့ပင်ကိုယ်သဘောပင်ကိုယ်တိုင်းဖြစ်သွားတဲ့ခါကျတော့ဩဒါရိုးရလို့ဆိုပြီးဒုက္ခပရိဒိဝဒုက္ခသောမနာကလာရဲ့မသိခဲတဲ့ပုဂ္ဂိုလ်ကသင်ထားတဲ့ပုဂ္ဂိုလ်ကျတော့ဒီလိုပြောရင်မထင်ဘူးဒါကပြမှုပြစုပြီးဒီကရလာခဲ့တာဒီလိုတဲ့ဒီကရကာမျိုးနဲ့သူ့ကိုပူဇော်ပတ်သလာခဲ့တာဒီလိုများဖြစ်လို့မရှင်ဘူးဆိုပြီးကလာခင်ဗျားတို့တခါရဲဒုက္ခပရိဒိဝဒုက္ခသောမနာကလည်းအကုန်ပုံပြီးကလာမလာဘူးလားပေါ်လာမှာဟုတ်ပါဘူးဒါကခန္ဓာ၅ပါးကိုသင်ရင်းကြောင့်အပြစ်ဟာပေါ်ကြတာဟုတ်ပါဘူးဒါတွေဖြစ်တတ်တယ်ဒုက္ခပရိဒိဝဒုက္ခသောမနာကလာတတ်တယ်ဒါဒုက္ခပရိဒိဝဒုက္ခသောမနာကလာတာကြီးသင်္ခေပုဂ္ဂိုလ်လာရလားမသင်္ခေပုဂ္ဂိုလ်လာရလားသင်္ခေပုဂ္ဂိုလ်လာခြင်းကြောင့်အဲ့ဒီပြည့်တက်မှာသိလို့မင်းတို့သစ္စာဘုံကကြတော့သေးသေးချာချာပြောကြပါဗိမာရမင်းကြီးတို့ဒါရုခဘုံနာတို့စိတ်ကူကျော်တို့ဆိုပညာရှိဘုမသိများတယ်ဒီတိုင်းပြောပါရှင်သာရိပုတ္တရာမှားကြပါမှန်ပါဘုရားဓမ္မကရဲရည်လားရှင်သာရိပုတ္တရာတို့ဘုရားဖြစ်စဉ်ပြောနေတာမဟုတ်ပါဘူးသူဖြစ်ခြင်းကတက်တည်တာကားတာကသမီးတွေမခင်နဲ့ဟောနေတာမှန်ပါရှင်းမလားရှင်းပါဘူးသူဖြစ်ခြင်းပြောတာလည်းမောင်းကြည့်မင်းတို့မခင်နဲ့ပြောတာမင်းတို့မခင်နဲ့လို့ပြောတာသူဖြစ်ခြင်းကိုသူတို့စက်တည်သိမ့်ပြီးသူတို့လည်းဘာမှမဆိုင်တော့ဘူးအကိုကလုံတော့လို့သာဇဝရသုတ်ကိုထုတ်ပြောနေတာရင်းမြေလားဒိုင်းလာခြင်းခန္ဓာ၅ပါးကိုယ်ခန္ဓာ၅ပါးခင်လဲရင်းမြေလူလားမမဒုညခန္ဓာ၅ပါးခင်ဗျာဒီနည်းငယ်လေးဓာတ်ငါးပါးဆိုတာမသိကြဘူးလားအဲဒါကြောင့်ခန္ဓာ၅ပါးကလည်းသူ့ဘောတော့သူစွန့်ပါဘူးစွန့်ပါဘူးဓာတိကရာမရဏတို့စားဘောဝါဘောဖြစ်တော့ကြောင့်ခန္ဓာကိုဓာတိကရာမရဏတို့စားဘောဝါဘောရောက်ရစားမှာစားမှာခန္ဓာကပြည့်လို့ချင်းဓာတိကရာမရဏလက်ကျွမ်းမှာပဲတောင်းဆင်းအာရုံမရှိပါပါဘုရင်ပါရှိသေးအဲ့ဒါသူတို့ဆားကြတဲ့ခါကျတော့ဇာတိဇာတိကတရားဟောဇာကဆွဲဇာကထောင်းသူမရဏကတက်လိုက်တဲ့ခါကျတော့ဩဒီလိုဖြစ်နေမှာမဟုတ်ဘူးဖြစ်မှဖြစ်ရလေခြင်းအမှန်တရားဖြစ်မှဖြစ်ရလေခြင်းလုံးမနေနဲ့တရားဓမ္မတို့ငခုကိုကကိုယ်ဟာဟုတ်ပါဘူးသဘောကျငခုကိုကကိုယ်ဟာဟုတ်ပါခန္ဓာပါလို့ဆိုနေတဲ့ဥစ္စာပဲတရားဓမ္မတို့ကိုယ်ဟာလို့ဆိုသလားသင်္ခါရဆိုတဲ့ဇာတိကမရဏတွေစားဘောဘောဖြစ်ကြဘူးဘာခေါ်ကြ။ငါကကိုယ်ဟာလို့ဆိုသလားခန္ဓာလို့ဆိုသလား။ဘုရားခင်ဗျားတို့ကခန္ဓာကိုယ်ဟာလို့တဲ့အတွက်ခင်ဗျားတို့က
အနာဟုဖြစ်သွားတယ်ရင်းမိတယ်လို့ဖြစ်တော့ငါ့ကိုဖြစ်သွားတယ်ဆိုတော့ရင်းမိလားဒါကြောင့်ငါကြီးလည်းရှိနေတာဓမ္မတွေတပ်တဝုဆာကြံသေးနော်ကဲကွာကမင်းတို့ပြောလိုက်မယ်ဒီခန္ဓာငါးပါးကိုခုခေတော့သောကပိရိယဒုက္ခသောမနကနောက်ခန္ဓာတွေလာလိမ့်မယ်ဆိုတာပြိစ္ဆာသမုပ္ပါတိုင်းမင်းတို့ငါသင်ပေးပြီဒီတိုင်းဖြေပါအကယ်၍မခင်တဲ့ဘယ်လိုအကျိုးခံစားရမလဲမေးမှာပဲကွာမှန်ပါဆံတော်ကဖြစ်တဲ့ငယ်ကမှန်ပါအခုတော့ပါတယ်မခင်ခဲ့တယ်ဘယ်လိုအကျိုးခံစားဝင်ရမလဲဆိုတော့ဘုရားဓမ္မတွေဒီကရဏငါးပါးမခင်မင်းနဲ့ခင်ဗျားတို့ဥပဒနာညာနဲ့တော့ရှုလိုက်အလယ်လမ်းလိုက်နော်မှန်ပါလက်လိုက်တဲ့အခါကျတော့ဒီကရဏငါးပါးကြီးကဖောက်ပြန်သေးစီဒီကရဝေဒနာရှုလိုက်တဲ့ပုဂ္ဂိုလ်ကဝေဒနာကြီးစိုက်ရှုခြင်းနဲ့ရှုတာပေါ့စိတ်ကြီးစိုက်ရှုခြင်းပရိက္ခဏ၄ပါးတည်းကတဘာဝဆရာဘုန်းကြီးကုံပေးထားတာပဲရှိုံမဲ့ရှိုံတဲ့ခါကျလို့ရှင်သူတို့ကငကောဖောက်ပြန်ပြည့်စည်နေရလားသေမောဖောက်ပြန်ပြည့်စည်ရလားအင်းဒါရင်မြင်တဲ့ခါကျလို့ရှင်ချင်းဖောက်ပြန်ပြည့်စည်ရမြင်ရတာဘုရားညာနဲ့ရရှင်းလိုက်ပြလိုက်ပြလိုက်ပြလိုက်မြင်ပါညာရအင်းဒီလိုမြင်လာတဲ့ခါကျလို့ရှင်ဒီခန္ဓာ၅ပါးကြီးကဩသူတော်အကြောင်းတရားလို့ဖြစ်ပြီးကြတာအကြောင်းဆိုလို့ရုပ်ထုတ်တာတွေဝိသေချတိသွားတဲ့ခါကျတော့ဒီကံငါးပါးကြီးမှလည်းငါဘုရားအရိယမနိဗ္ဗာန်တွေဆိုတော့ဘရဝဥပဒနာတွေမလာဘူး။ဒါပြီးကျတော့မုန်းတာပါပဲ။မုန်းမယ်ဘူးလား။မုန်းပါဘူး။မုန်းပြီးဒီကရဏဒီကံငါးပါးကြီးကလည်းဆိုလို့ရှိရင်ညကံဘက်မျက်နှာစစ်တဲ့ခန္ဓာကြီး။ဆိုပြီးကြလာရှုပြီးဖြစ်ဒုက္ခပြစ်ဒုက္ခကိုချက်ရှိ။သဘောကျ။ဖြစ်ဒုက္ခပြစ်ဒုက္ခကိုဒုက္ခမောဟဥပ္ပဇ္ဇမနာဥပ္ပဇ္ဇဒုက္ခနိရိစ္ဆမနာနိရိစ္ဆတိဆိုတဲ့ကံတိုင်းပါရီတော့လာရတဲ့ဒုက္ခဖြစ်ရဒုက္ခပြတ်တာမှတော့ခန္ဓာကိုယ်ရဲ့ဘာရှိသေးလဲအဲဖြစ်ပြာဖြစ်တာလည်းဒုက္ခလည်းမှားလိုက်ပြတ်တာဟုတ်ဒုက္ခအဲဒီလိုလို့မှားလိုက်လို့ဘယ်ညာနဲ့မှအနုဘောဓညာဖြစ်လာပြီဆိုလို့ရှိရင်ပฏิဝေဒညာလိုက်ဆိုရအရှင်းခဏလေးလိုက်တာအနုဘောဓညာဆိုတော့ဆရာပြောတဲ့ဒီကိုအစဉ်ရှောက်ပြီးညာနဲ့ဖြစ်ရတဲ့အခါခန္ဓာနဲ့မြန်လာတာအနုဘောဓညာဘောကြပရိဝေဒညာဆိုတော့ဆရာပြောတာနဲ့ကိုယ်အမြင်နဲ့ကြိုက်ကြိုက်သွားလို့ရှိရင်ပရိဝေဒညာဖြစ်တာရှင်းလားအဲပရိဝေဒညာဖြစ်ရင်တခါရမတ်ဆက်ပြီးခန္ဓာပြောက်ဘောကြခန္ဓာပြောက်သွားတဲ့အခါကျတော့ဒကာရမလေးနှုတ်ကမျက်ဟုတ်ပြီခန္ဓာဆုံးမှာဒုက္ခကအန္တံကရိတ္တိဒုက္ခကဒုက္ခအန္တံဆုံးမှာကရိတ္တိတစ္ဆိကရိတ္တိမျက်မှောက်ပြုလိုက်လက်တစိုးပြီးကလာတဲ့ဘုရားရှင်ကိုရမကြီးသည်သေသေချာချာဟောတာပါလေမဟုတ်ဘူးလားဟုတ်ပါဘူးအေးဒါကြောင့်ဒကာရမကြီးဒီလိုအလယ်လမ်းကနေပြီးဒီညံသုံးရက်နဲ့ပြတ်ပြီးသွားကြမယ်ဆိုလို့ရှိရင်နိဗ္ဗာန်မြင်ရမြင်ရဘူးလားဒုက္ခချုပ်ကမြင်ရသဘောပါရဲ့အဲ့ဒါကဒီညံကန်းကသွားမယ်လို့ကဒီကံကြီးကသွားလို့ဖြစ်ပါအဲအသေးမရောက်ခင်လေးဘုရားကြီးကသွားလိုက်တဲ့အခါကျတော့မတရားမြင်တဲ့အခါကျတော့ကဲအခုသင်္ခါဝေဒနာရောက်လာအောင်ဒီဘုရားစုဆောင်ကြည့်ထားတာဒီကြောင့်ဟိုပြုံးပြီးတိုက်ဒီတစ်ခါကကွာမင်းတို့ဆုံးတော့လက်တွန်ကောင်းချင်းအပ်ပါပေါ့နောက်မှတော့ပါဘူးဆိုတော့မာမာနဲ့သိတယ်သဘောကျရှင်းမလားအဲ့ဒါခန္ဓာမခင်ကြီးကျေးဇူးကပြုံးပြီးဘက်ကိုသွားတယ်မှန်ပါခန္ဓာမခင်ကြီးသတိရရှင်းမလားကဲဒီနေ့ဒီရင်တော့ပါဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာနိုင်ငံကျော်ဓမ္မဂတိကဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကိုစီဒီလေးစာတပ်ပြားများဖြင့်ဝယ်ယူပူဇော်လိုပါလျှင်အမှတ်163ဘိုးစွန်ပက်လန်းစူပါဟိုက်ဒေသံတွင်တွင်ရရှိနိုင်ပါကြောင်းဖုန်း3125264ဥက္ကိုလေဒေါခင်ဆိုင်ရည်သားစုအမှတ် 98 အင်းအလံရန်ကုန်မြို့မှဣတိယစီဒီလေးစားတပ်ပြားအားထူထမ်းပါသည်